ဒီနေ့တာမနာနဲ့2568ခုနှစ်ခောဇာတတိ1386ခုနှစ်ဒီလဆုံး9ရက်ဇာတာပရိနေ့တိတက္ကိ2025ခုနှစ်ဧပြီလ18ရက်ဟောကြားမဲ့တရားကောင်းစဉ်တွေကတော့အလုပိတရားဟောအာနာပါနဝင်လေထွက်ပြီးတတိကမ္မထံအလုပိတရားဟောနော်အလုပိတရားဆိုတော့တရားဟောတရားမဟောတရားမနာပြီးဒီနေ့ဓမ္မပရိခဏကိုရွှေဘုံတော်တင်ရှင်တော်မြတ်သား၏မဟာကရုဏာဘုံဝါယုံတိကတိကျခွဲဆိုတော့ဝန္ဒနာပမာဏအာတိဒဂါထာကိုရစ်ဆိုသူသောချင်းဖြင့်စတင်ကြရအောင်ယောကပကတိဟိပိအပမေယံကာလံပရောတောဣဒုကရာတိခေရံကတောလောကဟိတယနာထောနမောမာဝရိနိကတတ္တာယောနာထောဝိနည်းများစွာတတဝါဤချနာစီဘောလူလာတံတဘုံမောင်ဖတ်တဲ့နာထမိညာချင်းရှင်တော်မြတ်ဗျာဒီကမ္ဘာကတိဟိပိဂရေကဘာဤအတွက်သင်္ချာလို့ဖြစ်တော်လဲအပမေယံဤအတွက်တိုင်းတာဖော်ပြခြင်းမှာမစွမ်းနိုင်ပါတော့ကာလံလေးတင်ချေတိန်နေကဘာရှိကြတော့ကာလပတ်လုံးလောကဟိတယတတ္တလောကဤဒုစီဝါလို့ငါအတိဒုက္ခရာနိဥစ္စာတက်ခြေလိုက်မှာမေတ္တာကြီးမှာတမိနာနဲ့တထာစနိစင်ကြင်ခြင်းဟုဇတိထပဲငါတို့စုလုံခိုင်းတော်မူတို့ကိုကရုံတော်ပြားဖြစ်ရန်ဤတိုင်းကျုပ်ကိုအကုသိုလ်မြတ်ဤဖြစ်၍ခိရန်လက်ချင်းနှလုံးသဆုံးလျက်နှလုံးစုံဝံကိုရောဤဒီမှန်ချင်းတို့ကတော်ဘဝတန်တိုင်းကျင်ထံများစွာရောက်တော်မူခဲ့ရရှာလေမဟာကရုဏာတတ္တတတဝါများရင်ဝေကံကဲ့သို့တဏှာချစ်ခြင်းမဟာကရုဏာရှင်ဖြစ်တော်မူသောတတ္တနာတတ္တဝဉာဏ်များစွာတတဝါဤချမ်းသာစီဝါလူလာတံတဘုံမောင်ခတည်းနာထမိညာတို့ရှင်တော်မြတ်ဖျားနမောယုန်ကြောင်းပြောမံကိုလျှော့၍ဘရောယပြိုရှိခိုးခြင်းဒီအတုဘဝတုစင်စင်မတွေ့ဖြစ်ပါစေတည်းတရားကောင်းစဉ်တွေကအာနာပါနဝင်လေထွက်လေပฏิကမ္မထံလုပ်ပြီးတရားလုပ်ပြီးတရားဆိုတော့လူတွေနာနေရတော့သုံးဖုံးတဲ့အခါလောကီတွေဆုံးခံနေသွားတဲ့အခါကျတော့ဆရာတော်ကြီးရပါလို့လေဒီတို့ဘုရားလုပ်ပြီးကမ္မထံနဲ့ပွားလို့ရတယ်နော်ဒီအချင်းရောက်အာနာပါနပฏิကမ္မထံကြောင့်ဖြစ်လာတဲ့ပฏิပါကနမိတ်ဖြစ်ခံမှုတော့ဘုရားလုပ်ပြီးကမ္မထံနဲ့ကြောင်းရှိလို့ရတယ်အဲ့တော့ကြည့်မှလို့ရှိရင်အာနာပါနဒီပฏิပါကနမိတ်ကိုဘယ်ချိန်မှရမလဲဦးဇင်းကပြောမှလို့ရှိရင်နိုင်ငံသားတွေခေါ်တဲ့နိုင်ငံသားဘုန်းတော်ကြီးတွေခေါ်တဲ့တရားတွေဝင်လာတယ်။ဒါတဲ့အခါကျတော့သူတို့ကတရားဟောပြီးသွားပြီဆိုလို့ရှိရင်အဲ့မှာတရားနာပြည့်တက်ကမေးတယ်ပေါ့မိခွန်းလေးတွေမေးတယ်ဒီမဂ္ဂင်၈ပါးအကြောင်းဘောင်းမြင်တဲ့တရားဟောလို့ဆိုလို့ရှိရင်မဂ္ဂင်၈ပါးနဲ့ပတ်သက်ပြီးတော့အလုပ်ကြီးတရားပေါ့လေသူတို့ခေါ်တော့ workshop ပေါ့ workshop သူတို့ပြော workshop ပေါ့လေအဲ့ဒါသူတို့မေးတော့အဲ့မှာနောက်ဆုံးမေးခွန်းတစ်ခုကဘာလဲဆိုတော့ဒီအရှင်အင်္ဂလိပ်လိုမေးတော့လေအရှင်ဖျားတဲ့အာနာပါနပฏิဘာကနမိတ်ကိုတဲ့ဘယ်ချိန်မှရနိုင်တယ်ပေါ့လေသူကအားထုတ်တယ်ဆိုတော့အဲ့ဒီမေခွန်းရဲ့အဖြေကတော့သူကလည်းလောလောပြည့်မင်းကအဲ့ဒီပฏิဘာကနမိတ်ကိုရဖို့အတွက်အစဉ်ချင်းဖြစ်နေပြီဆိုလို့ရှိရင်တော့ရလိုက်တယ်ပေါ့တဲ့သူကလိုပဲရိုးရှင်းရှင်းပြောတယ်ပေါ့လေဦးဇင်းတို့ကဗုဒ္ဓဘာသာမြန်မာလူမျိုးတွေဆိုတော့ဘုရားရှင်ရဲ့တမိုင်းကြောင်းကိုကြည့်မယ်ဆိုလို့ရှိရင်ဘုရားရှင်ကဟိုလေးပြင်ချင်တဲ့ကဘာတတိန်ကာလသူမိတာရှင်ပြဘဝကလေးကအာနာပါနပฏิဘာကနမိတ်ဒီပฏิဘာကနမိတ်ရင်းအောင်ရတယ်လို့ပြောလို့ရတယ်။ဒါပေမဲ့ဆိုတော့သူကဒီအာနာပါနပฏิဘာကနမိတ်ကိုအခြေခံပြီးတော့လေပြင်စမဇန်ဝင်သားတယ်ပြီးတော့ပထဝီကတိုင်းကိုဝင်သားတယ်ပြီးတော့မြေရှုံးမှုပြန်နိုင်တယ်ကောင်းကင်ကြီးသွားကောင်းကင်ကြီးကနေကြွလာတော့လေဒီမှာဒီပင်္ဂလာမြတ်စွာဘုရားရှင်ကြွလာတဲ့အခါကျတော့ဒီမှာဒီလမ်းလူတွေကလမ်းပြင်နေကြတော့လမ်းပြင်နေကြတဲ့အခါကျတော့အဲဒီကဘုရားရှင်ပွင့်လာတယ်ဆိုတာအမတန်မှဘူးတွေ့ရသေးတယ်ပေါ့လေဒါအမတန်မှဘူးကြည့်တဲ့ရတိပေါ့လေဒီလိုသူမိတာရှင်ရဲ့တေးကိုပြောမှလို့ရှိရင်အမတန်မှချမ်းသာတဲ့ပုဂ္ဂိုလ်ပဲချမ်းသာတဲ့အခါကျတော့ဒီရှိတဲ့ပြည်တဲ့ဥစ္စာတွေအကုန်လုံးလှူဒန်းတော့ပါလားဆွန့်လွတ်ပြီးတော့ဒါရတိရဟန်းပြုလာတယ်သူတော်စင်ပုဂ္ဂိုလ်အဲ့နဲ့
ပြောမှလို့ရှိရင်အာနာပါနပရိပါကနာလို့ဒီချိန်မှာရမယ်လို့ရှိရင်ဒုမြတ်စွာဘုရားရှင်ကဟိုတုမိတာရှင်လေးဘွားကလေးကအာနာပါနပရိပါကနမိတ်အလင်းရောင်ကပရိပါအာနာပါနပရိပါကနမိတ်အလင်းရောင်ကိုဒီအခြေခံပြီးတော့ပြင်စမဇံဝင်စားပြီးတော့ပထဝီကတိုင်းနဲ့ကောင်းကင်ကြီးကနေကြွလာတော့ဒီမှာဒီပင်္ဂလာမြတ်စွာဘုရားရှင်ကကြွလာတယ်ဆိုတော့ဒီပင်္ဂလာမြတ်စွာဘုရားရှင်အတွက်မလမ်းပြင်နေတဲ့လူတွေလမ်းပြင်နေတဲ့ခါကျတော့သူလည်းတကူဒီတကူနဲ့ဖန်ဆင်းပေးနိုင်နေတဲ့တကူနဲ့မလုပ်တော့လေကာယလောကနဲ့ဆိုလို့ရှိရင်ပို့တော့အကျိုးများတယ်ဆိုပြီးအဲ့ဒါနဲ့သူ့အတွက်နေရာလေးတစ်ခုတောင်းတော့ပေါ့နော်ဒီနေရာလေးတစ်ခုတောင်းတဲ့ခါကျတော့တို့အဲ့နဲ့ဒီမှညာသူရတဲ့နေရာလေးကိုပေါက်နဲ့ပေါက်မြေဖို့ပေါ့လေအဲ့ဒါနဲ့ဖျားဒါမှမပြီးဖျားရှင်ကြွလာတဲ့ခါကျတော့သူ့ကိုအလျားနဲ့ခင်းပေးတော့ခင်းပေးတဲ့ခါကျတော့ရှင်ဖျားတပည့်တော်ကိုဘောလျှောက်သွားတော့ဘုရားဆိုတော့လျှောက်တဲ့ခါကျတော့ဒီပင်မလာမြတ်စွာဘုရားရှင်ကြည့်လိုက်တဲ့ခါကျတော့နောင်ရည်တည်ခြင်းနဲ့ကဘာတတိမှာဒီအမျိုးကောင်းတာရှင်တရားဟောလေဒါဟိုရင်းဖြစ်လိုက်မှာပေါ့ခေါရမမြတ်စွာဘုရားရှင်ဖြစ်ပြလိုက်မယ်ဆိုပြီးမြတ်စွာဘုရားဒီမင်္ဂလာမြတ်စွာဘုရားဓာတိကြီးတော့အဲ့ဒါကိုကြည့်မယ်ဆိုလို့ရှိရင်တို့စကားကိုဟိုဒီလျှောက်ပြောတော့မဟုတ်ဘူးလို့ညာဒီမင်္ဂလာမြတ်စွာဘုရားရှင်ကဒီသူမိတာရှင်ရဲ့ကိုမင်းဝိပဿနာဘောဝိပဿနာမပွားရင်ဒီတင်ချင်းကဘာတတိမင်းဒုက္ခခံရတယ်လို့သူမပြောဘူးနော်သူပြောတော့ဘောပေါက်တာနောင်လေးတင်ချင်းကဘာတတိကာလမှာဘုရားဖြစ်လိုက်တယ်ဗျာဒိတ်ကြီးရဲ့သူပြောတော့ဘောပေါက်မြတ်စွာဘုရားရှင်ရဲ့ဝိပဿနာဉာဏ်စဉ်အစစ်ဝိပဿနာဉာဏ်စဉ်အစစ်ကဘယ်ချိန်မှဖြစ်တယ်လဲဆိုတော့ဦးဇင်းတို့ဘုရားဖြစ်မဲ့ည7နာရီမှာဒီဘုံဝင်ကျမ်းထဲမှာဖော်ပြထားတယ်ဘယ်နာရီဘယ်နှစ်စက္ကန့်မှာသောတာပတိမရတယ်တက္ကဒဂါမိမရတယ်အနာဂါမိရတယ်အရတ္တမရတယ်အဲ့လိုမျိုးဖော်ပြထားတယ်ဦးဇင်းပြောတာရှင်းလားနော်တို့အာနာပါနကောင်းကျိုးပေါ့လေတို့အာနာပါနရှိတဲ့လူတွေကဘာတွေးတယ်လဲဆိုတော့ကောင်းတာကိုပဲတွေးတယ်ကောင်းတာကိုပဲပြောတယ်ကောင်းတာကိုပဲလုပ်တယ်ဟုတ်တယ်မလားအဲ့လိုဒီတဲ့အခါကျတော့တို့ညာဘက်ဆိုလို့ရှိရင်တို့ဘုရားရှိခိုးတယ်နော်မဟာနာမကာရဘုရားရှိခိုးပထမပိုက်ကိုကြည့်မယ်ဆိုလို့ရှိရင်တုကတံတစ်ထံတဲ့တုဆိုတာကောင်းတာကတံဆိုတာကအကျဉ်းခါပြုလုပ်တာတုကတံဆိုတာကောင်းတာကိုပြောတယ်ကောင်းတာကိုလည်းကျင့်တယ်ကောင်းတာကိုလည်းလုပ်တယ်ဘုရားဆောင်ဘုရားရှင်ကအဲ့ဒါတွေလည်းချမ်းသာဟုတ်တယ်မလားအဘိယံဌာနကိုကြည့်လိုက်အဘိယံဌာနကိုရှိဘုရားဆောင်ဘုရားကိုကိုးကွယ်တဲ့အတွက်အဘိယံတဲ့ဘေးမရှိဘူးဟုတ်လားဘေးမရှိတဲ့အခါကျတော့အန္တရာယ်ကင်းတာပေါ့ဟုတ်တယ်မလားနော်နောက်တော့နေကန်နမီနေကန်ဆိုတာအကြီးကျယ်သူကတည်းကအကြီးကျယ်မျိုးလို့ရှိဖို့တော့ဟုတ်လားမဟာနမကာရဖျားရှိဖို့အမှန်တမ်းဒိဋ္ဌိရှိတယ်နော်အဲ့ဒါလေးကိုပြောပြတာအာနာပါနရဲ့ကောင်းကျိုးပေါ့အာနာပါနအထုတဲ့လို့ရှိရင်သူကဘယ်သူနဲ့မှမပြိုင်ဘူးပုဂ္ဂိုလ်နဲ့ပဲပြိုင်တယ်ဟုတ်တယ်မလားဒီဝရကိုကြည့်လိုက်ဒီဝရကဘုရားရှင်ရဲ့ဝရင်ပစ္စည်းကြောင့်လိုက်ချင်တယ်ဟုတ်တယ်မလားအဲ့မှာပစ္စည်းကြောင့်လောက်ချင်တဲ့ခါကျတော့တို့မြတ်စွာဘုရားရှင်ရဲ့ထူးခြားချက်ကသူ့ရဲ့စိတ်တရားကမနေ့ကဦးစင်းတင်ပေးပါတယ်။ဘာလဲဆိုတော့ဒီကာမဒေါမနစိတ်24ပါးမှာမဟာကုသိုလ်စိတ်ရဲ့10ပါးကပထမစိတ်တို့မြတ်စွာဘုရားရှင်မှာအမြဲတမ်းဒေါမနတသဟကိုညာနာတံပယောအကျင်ခါရိကမဟာကုသိုလ်စိတ်ရဲ့ဖြစ်တယ်။အဲ့ဒီလေးတင်ခြင်းတဲ့ကဘာတိုင်းကာလသူမိတာရှင်တိဘဝကလေးကဘုရားဖြစ်တဲ့တည်းဇံဝင်စားတဲ့ချိန်ကြီးပေါ့လေပရိတေစိတ်ဝင်စိတ်သုတိစိတ်မြတ်စွာဘုရားရှင်မှာအဲ့ဒါပဲဖြစ်နေတဲ့အတွက်သူကတခြားလူနဲ့မပြိုင်ဘူးကိုဘလို့ကောင်းအောင်လုပ်ရမလဲဆိုတဲ့အတွေးနဲ့ပဲတုကတံကောင်းတာတွေကိုလုပ်တယ်ကောင်းတာတွေကိုပြောတယ်ကောင်းတာတွေကိုကြံတယ်တို့လည်းကြံမကောင်းဘူးလားမြတ်စွာဘုရားရှင်ရဲ့ဆုံးမတိုင်းတို့လိုက်လိုက်ကြင်ကြံနေထိုင်ရလို့တို့ဘလူးနဲ့မပြိုင်ဘူးကိုပဲမနေ့ကထက်ငါပိုကောင်းလားဆိုတဲ့အကျင့်ကြံကိုတို့ကြိုးစားလို့ကြင်ကြံတယ်ပေါ့ဟုတ်တယ်မလားအဲ့ဒါကိုကြည့်လိုက်လို့ရှိရင်တို့မြတ်စွာဘုရားရှင်ဒီဘက်ဘုရားဖြစ်ကနေမှာပေါ့လေတိတ္တဘုရားတိတ္တမင်းနာဘဝမှာကလေးတစ်ပါးပေါ့လေဖေကလက်ထုံသွားတယ်ဆိုတော့ဘုရင်ဆိုတော့လက်ထုံတဲ့ခါကျတော့ဟာလဲတို့ဟာလဲဒီနန်းတော်ဝင်စကားနဲ့ပြောတော့လက်ထုံမင်္ဂလာဆိုပြီးဟုတ်တယ်မလားအဲ့ဒါမင်္ဂလာဆိုတော့ကလေးတစ်ပါးဖေလက်ထုံတဲ့ခါကျလိုက်သွားတော့တဲ့ခါကျဟိုစောဒီဆောင်မောတဲ့ခါကျတော့ဘာလုပ်လဲ